အားလုံးပဲမင်္ဂလာပါဒီနေ့တော့ Google Form တွေကို QR code လေးနဲ့ share ပြီးတော့ဖြည့်ဖို့အတွက် Form တွေ share လုပ်တဲ့အခါမှာဆိုလို့ရှိရင် second QR code လေးကိုဘယ်လိုလုပ်မလဲဆိုတဲ့အားလေးကိုဒီနေ့ sharing လုပ်သွားမှာပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့ Canva ရဲ့ home ကိုဝင်ပြီးတော့ custom site ဆိုတဲ့ဟာလေးကိုရွှေ့လိုက်တယ်ပြီးလို့ရှိရင် site တွေမှာဆိုလို့ရှိရင်1080ဆိုပြီးတော့နှစ်ခုလုံး1080ပဲထည့်ရတယ်ဘာလို့သူ့ရဲ့ size ကလေ second ဖက်လို့ရှိရင်အဲ့ဒီ size လေးကိုလိုချင်တဲ့အခါကြောင့်မို့လို့ပေါ့နော်ပြီးရင်အဲ့လိုပေါ်လာလိမ့်မယ်ပေါ်လာတဲ့အခါမှာဆိုရင်ဘေးက slides bar လေးမှာဆိုလို့ရှိရင် apps ဆိုတဲ့ဟာလေးရှိရဲအဲ့ဒါနှိပ်လိုက်လို့ရှိရင်ဟိုဘောကအဲ့ဒီ box လေးတွေမှာဆိုရင် QR code လို့ရိုက်ချလိုက်မယ်ပြီးရင်ပေါ်လာတဲ့ဟာလေးကထောင်လေးပေါ်မှာအယူရှင်းဆုံးဟာလေးပဲရွေးလိုက်တယ်ပေါ့နော်ဒါပေမဲ့အဲ့ဒီခါမှာဆိုရင် link ကလို့ရပါဆိုတော့ကိုကတခြားသူတွေကို Google Form ဖြည့်စီခြင်းတဲ့အခါမှာဆိုရင်အဲ့ဒီကိုပြင်ပြီးသားဟာရဲ့ link လေးကိုတွားပြီးတော့ copy ယူလိုက်တယ်ပေါ့နော်အဲ့လို copy ကူးပြီးသွားတဲ့အခါမှာဆိုလို့ရှိရင်အဲ့ဒီ link နေရာကိုပြန်ပြီးတော့ကူးလိုက်မယ် copy paste လုပ်လိုက်တယ်ပေါ့နော်အဲ့ဟာလေးကို generate လုပ်လိုက်လို့ရှိရင်သူကသူဒီ second QR code လေးရသွားပါပြီနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော် bye bye